အားလုံးပဲမင်္ဂလာပါ idea knowledge share မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ IDK ပါကျွန်တော်ဒီနေ့မှာတော့ပေါ့နော်ကျွန်တော်တို့messenger မှာပေါ့နော်ကျွန်တော်တို့ sticker လေးတွေနဲ့တုံးတဲ့လူပို့ကြပါတယ်အဲ့လိုမျိုးအခြေအနေမျိုးပါပေါ့နော်ကျွန်တော်တို့ sticker လေးကိုကိုဘာသာကိုယ်တိုင်လုပ်ပြီးတော့ sticker လေးဘယ်လိုပို့မလဲပေါ့နော်ပြီးတော့ကျွန်တော်တို့အဲ့ sticker လေးမှာပဲကိုယ့်ရဲ့မှာမျက်နှာလေးနဲ့ကျွန်တော် sticker လေးလုပ်ပြီးတော့တစ်ဖက်သူကိုပို့လို့ရအောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့လိုလေးတစ်ချက်ကျွန်တော်ပြပြပေးချင်ပါတယ်ဆိုတော့ဒီနေ့ video လေးကတော့ကျွန်တော် sticker လုပ်တဲ့နည်းလေးပေါ့နော်sticker လုပ်ပြီးတော့ကျွန်တော်တို့ messenger မှာပို့တဲ့နည်းဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့စိတ်ဝင်စားတယ်ဆိုရင်တော့ like ကြည့်ပေးပါလို့တောင်းဆိုချင်ပါတယ် okay ကျွန်တော်ဒီနေ့ video လေးကိုတော့ကျွန်တော်ဖုန်းတွေအသုံးဝင်တော့ application များအပိုင်း6အနေနဲ့ကျွန်တော်ပြပြပေးချင်ပါတယ်ဆိုတော့စလိုက်ကြစို့ sticker လုပ်တဲ့ application လေးတစ်ခုရှိပါတယ်ဒါကတော့ကျွန်တော်တို့ဒီ application လေးပါကျွန်တော် Google Play Store မှာသွားရောက်ပြီး download ဆွဲလို့ရပါတယ်Bevel AI keyboard ဆိုပြီးတော့ပေါ့နော်ရှိရပါတော့ဒါက application ဆိုတာတဲ့ဒီကောင်က keyboard လို့ပြောလို့ရပါတယ်ကဲဆိုတော့ keyboard လို့ပြောလို့ရပါတယ်ဆိုတော့အဲ့ keyboard ဆိုတော့ကျွန်တော်ဒီ application လေးကိုကျွန်တော်တို့တွေက Google Play Store မှာသွားရောက်ပြီးတော့ download ဆွဲရပါမယ် Google Play Store သွားပြီးတော့ကျွန်တော်တို့တွေ Bevel AI ဆိုရင်ရချလိုက်ပါ Bevel AI ပေါ့နော်အဲ့လိုလေးပဲရချလိုက်ပါပြီးရင်ထိတ်ဆုံးမှာပေါ့နော်ဒီ Bevel AI ဆိုပြီးကျွန်တော်ဒီမှာဒီ application လေးတွေ့ပါလိမ့်မယ်ပေါ့နော် Bevel ဆိုပြီးတော့ keyboard လေးပေါ့နော်ဒီ application လေးကိုတွေ့ပြီးဆိုရင်မိတ်ဆွေတို့အနေနဲ့ download ဆွဲပေးပါပြီးရင်တော့ install လေးတင်လိုက်ပေါ့နော်ကျွန်တော်ကတော့ install လေးတင်ပြီးသားရှိပါတယ်ဆိုတော့ကျွန်တော် okay ကျွန်တော်တစ်ချက်လောက်ထွက်ပြီးတော့ကျွန်တော်တို့ဒီ Bevel AI keyboard ဆိုတဲ့တစ်ထည့်ကိုကျွန်တော်တစ်ချက်ဝင်လိုက်ပါမယ် okay Bevel AI keyboard ဆိုကျွန်တော်တို့ကဆက်ဆက်လာချင်းဝင်တဲ့အချိန်မှာပဲဒီမှာ access လေးတွေနှိပ်ပေးရပါမယ်internet လေးတော့ဖွင့်ပေးထားပါတော့ internet မဖွင့်လဲသူကလုံးလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့တွေကsticker လုပ်တဲ့အခါမှာပေါ့နော် internet လေးဖွင့်ပြီးမှကျွန်တော်လုပ်လို့ရမှာဖြစ်တဲ့အတွက်ကြောင့် internet လေးတစ်ခါတည်းဖွင့်ပေးလိုက်ပါကဲဆိုတော့ဒီမှာသူက language တွေရွေးခိုင်းပါတယ်โอเคကျွန်တော်ဒီမှာပေါ့နော်ကျွန်တော် language တွေရွေးခိုင်းပါတယ်ဒီ language ရွေးခိုင်းတဲ့နေရာမှာကျွန်တော်တွေကဒီမှာကျွန်တော်တို့မြန်မာဆိုတာမပါဘူးပေါ့နော်ဒီအင်္ဂလိပ်တွေဒီတို့အိန္ဒိယပဲပါတာပေါ့နော်ဒီ application ကဆိုတော့အိန္ဒိယကလောက်တာဖြစ်တဲ့အတွက်သူတို့ကအိန္ဒိယ language ကတော့အများကြီးပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကမြန်မာ language လေးရွေးချင်သေးတာဖြစ်တဲ့အတွက်အောက်ဆုံးမှာရှိတယ်အားသားလေးကိုတစ်ချက်ရွေးလိုက်ပါမယ် okay ရွေးလိုက်မယ်ပေါ့နော်ရွေးပြီးဆိုရင်တော့ကျွန်တော်တို့ကဘာလို့ရမလဲဆိုရင်ဒီမှာ enable key perfect AI keyboard ပေါ့နော်ဒီ AI keyboard ကိုကျွန်တော်တစ်ချက်လောက် enable လုပ်ပေးရပါမယ်ခုနကလေးနှိပ်လိုက်တဲ့အခါမှာပေါ့နော်ဒီကောင်က city လေးတစ်ချက်ရောက်သွားမယ်ပေါ့နော်ရောက်ပြီးတော့ကျွန်တော်တို့ Bevel AI keyboard ဆိုတဲ့ဒီဘက်ကဟာလေးကိုကျွန်တော်တစ်ချက်လောက်ဖွင့်ပေးလိုက်ပါ okay ဖွင့်ပေးပြီးတော့ဒီမှာ okay လေးနှိပ်လိုက်ပေါ့နော် okay နှိပ်ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ Bevel AI keyboard ဆိုတာလေးတစ်ချက်လောက်ရွေးလိုက်ပါဒီရတာဆိုရင်တော့ဒီဘက်အဆင့်ကိုရောက်သွားပါပြီရောက်သွားပြီဆိုတော့ကျွန်တော်ဒီမှာ language ရွေးမယ်ပေါ့နော်ဒီ language ရွေးတာမှာကျွန်တော်တို့ဒီအပေါင်းလက္ခဏာလေးနှိပ်ပြီးတော့ကျွန်တော်မြန်မာ language ရှာပါမယ် okay ဒီမှာပေါ့နော်ဒီ okay ဒီမှာဆိုရင်ကျွန်တော်တို့က language ရရှာမယ်ဆိုတော့ဒီထိတ်လေးမှာရှိတဲ့ search လေးလည်းရရှာလို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့က BURMESE ဆို Burmese လို့ရရှာလိုက်ပါ okay Burmese ဆိုပြီးဒီမှာရှိပါတယ်ဒါလေးကိုကျွန်တော်တစ်ချက်လောက်ဒီဘက်ကအပေါင်းလက္ခဏာလေးနှိပ်လိုက်ပါ okay ဒီမှာပေါ့နော်အဲ့ဆိုဒီမှာကျွန်တော်တို့က added language အောက်မှာဆိုတော့အင်္ဂလိပ်နဲ့ Burmese ဆိုပြီးရရှိသွားပါပြီအဲ့ဒါဆိုရင်တော့အဆင်ပြေပြီပေါ့နော်တစ်ချက်လောက်ထွက်လို့ရပါပြီokay ရပြီသွားပြီဆိုရင်တော့ကျွန်တော်တို့က next လေးနှိပ်လိုက်ပါ okay next လေးနှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ keyboard လေးတွေ့ပြီးတော့ဒီမှာဆိုရင် ls ဒါဆိုရင်တော့ abcd ပေါ့နော်အင်္ဂလိပ်အခရာဖြစ်ပြီးတော့ကျွန်တော်မြန်မာလိုရိုက်ရှင်နေဆိုရင် r ဆိုတဲ့အပိုင်းကိုရိုက်ပြီးတော့ရေးလို့ဒီမှာဆိုရင်မြန်မာလိုရေးလို့ရပါပြီပေါ့နော် okay ပြီးတော့ဒီမှာကျွန်တော်တို့ save လေးနှိပ်လို့ရပါတယ်save လေးနှိပ်ပြီးကျွန်တော် keyboard ရဲ့မှာဒါတော့ပြောမယ်ဆိုရင်တော့ဒါ city ပိုင်းပေါ့နော်ဒီမှာဆိုရင် keyboard city မိတ်ဆွေတို့အနေနဲ့ကြိုက်တယ်လို့လုပ်လို့ရပါတယ် okay ကျွန်တော်ဒါတော့လုံးမပြရတော့ပါဘူးတခြားကျွန်တော် sticker ဘိုင်းကိုသွားမယ်ပေါ့နော်ဒီဘက်ကကျွန်တော် save လေးနှိပ်လိုက်ပါ okay ဒါဆိုရင်တော့ accept ပဲနှိပ်ပေးလိုက်ပါ accept and continue okay ပြီးရင် allow okay ဒါဆိုရင်တော့ကျွန်တော်တို့တွေက sticker လုပ်လို့ရမယ့်ဘိုင်းကိုရောက်ရှိသွားပါပြီ sticker ဘယ်လိုလုပ်မလဲဆိုတော့အရင်ဆုံးမိတ်ဆွေတို့အနေနဲ့ပေါ့နော်ဒီမှာsticker ဆိုတဲ့အပိုင်းမှာပေါ့နော်ဒီမှာ sticker ဆိုတဲ့အပိုင်းလေးထဲမှာမိတ်ဆွေကြိုက်တဲ့နေရာပဲเนาะ create your sticker ဆိုတာလေးနှိပ်လိုက်ပါနှိပ်ပြီးတော့ allow နှိပ်လိုက်ပါဒီမှာပေါ့နော်ဒါကတော့သူတို့ဒါကင်မရာပိုင်းဖြစ်တယ်ပေါ့နော်ကင်မရာကနေပြီးမှဒါဓာတ်ပုံရိုက်ပြီးတော့ကျွန်တော်တို့ကိုလုပ်ချင်တဲ့ပုံကိုဓာတ်ပုံရိုက်ပြီးတခါတည်းဒါယူတာပေါ့နော်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီဘက်အောက်မှာရှိတဲ့ဓာတ်ပုံပိုင်းကိုယူပြီးတော့ကျွန်တော်ဓာတ်ပုံကိုတခါတည်းကိုဖုန်းထဲမှာရှိတဲ့ဓာတ်ပုံရိုက်ချလို့ရပါတယ်ဒီဒါလေးနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ gallery ဖြစ်ဖြစ် file manager ဖြစ်ဖြစ်ရွေးလိုက်ပေါ့နော်ကျွန်တော် gallery ပဲရွေးလိုက်ပါမယ် A few moments later okay ကျွန်တော်ကတော့ဒီမှာเนาะကျွန်တော်ရဲ့မှာဒီမှာရှိတဲ့ကျွန်တော်မင်းသမီးပုံလေးနဲ့ပဲကျွန်တော်လုပ်ပြပါမယ်
ဆိုတော့ဒါကတော့ကျွန်တော်ကိုလောက်ချင်တဲ့ဓာတ်ပုံကိုရွေးပြီးတော့ကျွန်တော်လုပ်တာပါ Oh no. Okay ပြီးတော့ကျွန်တော်ဒီမှာ next လေးနှိပ်လိုက်ပါနော်ကိုမျက်နှာလေးရွေးပြီးတော့ next လေးနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်ယောက်ျားလားမိန်းမလားရွေးတဲ့အခါမှာဒါတော့ main ကလေးပုံဖြစ်တဲ့အတွက်ကျွန်တော် female ရွေးပါမယ်ယောက်ျားလေးဆိုရင်တော့ male လေး male ရွေးပါ Okay ဒါကတော့ကျွန်တော်ဒီမှာ internet လေးတစ်ချက်ဖွင့်ပေးထားပါပေါ့နော် internet ဖွင့်ပြီးသွားရင်တော့ရပါပြီ Okay ဒီမှာဆိုရင်တော့ဒါသူမျက်နှာကိုသူဒါက twin ပုံစံအနေနဲ့ဖန်တာဖြစ်ပါတယ်အဲ့ဒါကိုမှကျွန်တော်တို့ကကိုကြိုက်တယ်လို့ပြင်ဆင်လို့လည်းရတယ်ပေါ့နော်နောက်တော့ next save and next ပဲနှိပ်လိုက်ပါတော့မယ်Okay ဆိုတော့ပေါ့နော်ဒီမှာ sticker လေးတွေရပြီပေါ့နော်ဒီမှာတော့ကျွန်တော်ခုနကထည့်လိုက်တဲ့ဓာတ်ပုံနဲ့သူ sticker လေးတွေဒီမှာလုပ်ပေးတယ်ပေါ့နော် Okay အဲ့ဒါကိုမှမိတ်ဆွေတို့အနေနဲ့ကပေါ့နော်ဒီမှာကိုကြိုက်တဲ့ sticker လေးတွေယူပြီးတော့ဒီမှာပေါ့နော် messenger ကိုတစ်ချက် share လုပ်လေ messenger မှာကျွန်တော်တို့က messenger လေးနှိပ်လိုက်မယ်နှိပ်ပြီးရင်messenger မှာ share ရရပေါ့နော်ဒီမှာ save in gallery ဆိုလဲ gallery တဲ့ကိုရောက်သွားမှာပေါ့နော် Okay ဒီ messenger မှာတစ်ချက်သွားလိုက်ပါမယ် messenger တစ်ချက်နှိပ်လိုက်ပါမယ်နော်အဲ့တော့ကမှကျွန်တော်တို့ဒီ messenger တွေရောက်သွားပြီဆိုကမှကိုပို့ချင်တဲ့သူစီကိုဒီမှာ send လေးနှိပ်ပြီးတော့ပို့လို့ရတယ်ပေါ့နော် Okay ဒီမှာဆိုရင်ပေါ့နော်ကျွန်တော်တို့ဒီ messenger မှာကျွန်တော်ဒီဒါပြမယ် sticker ပုံစံမှာတော့ဒီ sticker လေးတစ်ချက်လောက်ပို့လိုက်တာဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးမိတ်ဆွေတို့အနေနဲ့ပို့လို့ရပါတယ် Okay နောက်တစ်ခု Okay နောက်တစ်ခုလောက်ကျွန်တော်လုပ်ကြည့်ရအောင်ဆိုတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီ sticker လေးတွေရှိသေးတယ် gift တွေလည်းရှိရပေါ့နော်ဒီ gift တွေကိုတစ်ချက်သွားပါမယ်gift ထဲမှာဆိုရင်သူကဒီလိုမျိုးရှိရပေါ့နော်မိတ်ဆွေတို့ကြိုက်တယ်လို့ပဲကိုကြိုက်တာလေးပဲရွေးပြီးတော့လုပ်လို့ရပါတယ်ဆိုတော့ဒီကျွန်တော်ဒီ gift လေးတစ်ခုကို Okay ဒီ gift လေးတစ်ခုကိုကျွန်တော်လုပ်လိုက်ပါမယ်ဒါကိုပဲကျွန်တော်တို့ messenger ပို့မယ်ဖြစ်တဲ့အတွက်ဒီ messenger လေးကိုနှိပ်မယ်ပေါ့နော် Okay ပြီးတော့ကိုပို့ချင်တဲ့သူကိုပို့လိုက်ပါ Okay ကျွန်တော်တစ်ချက်လောက်ထွက်ပြီးကြည့်ကြအောင် Okay ဒီမှာပေါ့နော်ကျွန်တော်တို့ messenger ကျွန်တော် gift လေးတစ်ချက်ရပါပြီ Okay ဒါကတော့ကျွန်တော်ကတော့ဒီတက်ကိုရဲ့တပုံသုံးပြီးတော့ကျွန်တော်ဒီမှာနော် sticker ကိုပိုင်လုပ်ပြီးတော့ဒါတော့ပို့တာဖြစ်တယ်ပေါ့နော် messenger မှာ Okay တခြားမိတ်ဆွေတို့အနေနဲ့လည်းပေါ့နော်တခြားကိုယ့်ရဲ့မှာ idea ရှိသလိုလုပ်လို့ရတယ်ပေါ့နော်ဒီမှာပေါ့နော်ကျွန်တော်ခုနကကျွန်တော်ပို့လိုက်တဲ့ sticker လေးပေါ့နော်ကိုယ့်လုပ်ပြီး sticker လေးဒါတော့ထိတ်ကမင်းသမီး Emma Watson ပုံနဲ့လုပ်တယ်ပေါ့နော်တယောက်ကတော့ Mr Bean ပုံနဲ့လုပ်ထားတာဖြစ်ပါတယ်အဲ့ဒါကမှနောက်တစ်ချက်ရှိသေးတယ်ပေါ့နော်အဲ့ဒါကပါလဲဆိုတော့ကျွန်တော်ဒီမှာစားရတဲ့မယ်ပေါ့နော်ကျွန်တော်စားရမယ်ဆိုရင်လည်းကျွန်တော်ဒီမှာOkay ဒီမှာဒီလိုမျိုးရိုက်တယ်ဆိုရင်ကျွန်တော်ဒီမှာဒီနားမှာဆိုရင်ကျွန်တော်တို့ဒီစလုံးကိုပဲကွာဒီစလုံးကိုပဲကျွန်တော်ဒီဘယ်လိုပြောမလဲဒီ emoji ပုံစံလုပ်တဲ့ဟာရှိပါတယ်gift ပုံစံပေါ့နော်ဒီမှာဆိုရင်စလုံးကိုပဲgift ပုံစံပြောင်းပေးတယ်သူတို့ရဲ့ keyboard ရဲ့မှာဒါပေါ့နော်အတာကျယ်လေးတစ်ခုထပ်ရှိသေးရပေါ့နော်အဲ့ဒါလေးတွေရှိပါတယ်ကျွန်တော်မြန်မာရိုက်မယ်ဆိုလည်းဒီမှာမြန်မာလိုလည်းရိုက်လို့ရတယ်ပေါ့နော်ကျွန်တော်မြန်မာလိုပြောင်းထားတာဖြစ်တဲ့အတွက်ပေါ့နော် Okay နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာကျွန်တော်အင်္ဂလိပ်အခရာပြောင်းပြီးတော့ကျွန်တော်ဒီမှာအင်္ဂလိပ်လိုတဲ့ဒီမှာ font နေလဲကျွန်တော်ပြောင်းလို့ရတယ်ပေါ့နော်ဒီမှာ font နေကျွန်တော်ဘယ်လိုပြောင်းမလဲဆိုရင်ခုနကကျွန်တော်ဒီ font ဆိုတဲ့ဒီ A လေးနှိပ်ပြီးတော့ကျွန်တော်တို့ကသွားလိုက်မယ်ပြီးရင်ကျွန်တော်ဒီအောက်မှာဒါလေးရွေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့အဲ့လိုလေးရေးလိုက်မယ် Okay အဲ့ကကြတော့ကျွန်တော်တို့ကဒီမှာအပေါ်ကကျွန်တော်တို့ပုံမှန် font နဲ့မတူတော့ဘဲနဲ့ဒီ font တစ်မျိုးပြောင်းသွားတယ်ပေါ့နော်ဒါလေးတွေကျွန်တော်တို့ချက်ရှိပါတယ် Okay အဲ့ဒါလေးဒီ keyboard ရဲ့မှာအသာချက်ပေါ့နော် Okay ဒါတော့ကျွန်တော်မြန်မာလိုရေးတဲ့နေရာမှာတော့မြင်ရပါဘူးဒါအင်္ဂလိပ်လိုရေးတဲ့နေရာမှာဒီလို font လေးတွေကျွန်တော်တစ်ချက်လောက်ပြောင်းပြီးတော့ရေးလို့ရပါတယ်အဲ့ဒါလေးကျွန်တော်ပြောပြပေးတာပါ Okay A few moments later အဲ့လိုမျိုးလေးပေါ့နော်ဒီလိုမျိုးလေးကျွန်တော်ရေးလို့ရပါတယ်အားလုံးပဲကျေးဇူးရတင်ပါတယ်အခုချိန်ဒီကြည့်ပေးမိတ်ဆွေတူတယောက်ချင်းစီကိုတူချင်းကျေးဇူးတင်ရှိပါတယ်channel လေးကို subscribe လုပ်ထားတဲ့ subscriber တူတယောက်ချင်းစီအောင်လည်းကျွန်တော်ကျေးဇူးရတင်ပါတယ် Okay ဆိုတော့နောက်ထပ်ဗီဒီယိုလေးမှာပြန်လည်တွေ့ပါမယ်မိတ်ဆွေတို့အနေနဲ့ subscribe မလုပ်သေးဆိုရင်ကျွန်တော် YouTube channel လေးကနိပညာနဲ့ဆိုင်တဲ့ဗီဒီယိုလေးတွေကိုတင်ဆက်ပေးပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့နိပညာကိုစိတ်ဝင်စားတဲ့ဆိုရင်တော့ channel လေးကို subscribe နေထားဖို့မမေ့ပါနဲ့လို့ကျွန်တော်တောင်းဆိုရင်းနဲ့ပဲအားလုံးကိုနှုတ်ဆက်ခဲ့ပါတယ်